န်းမှာပေါ့နော်ဒီဖေဖေဖေးဖေးမောင်းတော့ဆိုဆိုင်းဘုတ်တွေတွေ့နေတာအဲ့ဒါကိုလူခံစားရလဲဟင်းဒီဟာလေးကောင်းပါတယ်ဟိုတတိပေးတဲ့အဲဖေးကိုတမီးရဟိုဟာပေါ့နော်ကားလေးဖေးဖေးမောင်းဖို့တတိပေးတဲ့ဟိုဟာလေးဆိုင်းဘုတ်လေးဆိုတော့ဒါအတိတရားရစီတဲ့ဆိုင်းဘုတ်လေးပေါ့နောက်ခါသာသမီးရဖေးကိုစိုးရိမ်လို့ပြောတဲ့စကားလဲဖြစ်တယ်လေချစ်ချင်းမြတ်တာလေးပါတာပေါ့နော်နောက်တစ်ခါဖေးလုတဲ့လူကလည်းကိုသမီးလေးကဒီလိုမှားလိုက်တယ်ဆိုတော့အတိတရားလေးနားထဲမှာဝင်သွားရင်သူမြ мян မောင်းမိတဲ့အချိန်မှာသူသမီးပြောတဲ့စကားကိုသူသတိရလို့ရှင်သူ့အတွက်အန္တရာယ်ကင်းမယ်ပေါ့မိသားစုအတွက်ကောင်းစေတဲ့စကားလုံးလေးပေါ့နော်သမီးရဲ့